မင်္ဂလာပါခင်ဗျာဒီနေ့ပြောမှာတော့မိုဘိုင်းလေးဂျန်မှာမိမိအကောင့်နံပါတ်ကိုဘယ်လိုမျိုးရှင်းရမယ်ဆိုတော့ပြောပြပေးပါမယ်မိုဘိုင်းလေးဂျန်နံပါတ်ရှင်းဖို့အတွက်မိုဘိုင်းလေးဂျန်ကိုတစ်ချက်နှိပ်လိုက်မယ်မိုဘိုင်းလေးဂျန်ရဲ့ရောက်တာနဲ့ကိုယ့်ရဲ့အကောင့် profile နဲ့ကိုတစ်ချက်ဝင်လိုက်မယ်ဒီနေ့ရောက်ပြီဆိုရင်တော့နံပါတ်ရှင်းဖို့အတွက်နံပါတ်ကိုတစ်ချက်နှိပ်လိုက်မယ်ဒီနေရာမှာမိမိစိတ်ကြိုက်နံပါတ်ကိုရေးထည့်လို့ရပါပြီနံပါတ်ထည့်ပြီးရတဲ့ပုံပြီးဆိုတော့နှိပ်ပြီးတော့ကိုယ့်ရဲ့နံပါတ်ကိုအလွယ်တကူပြောင်းလို့ရပါပြီဒီနေရာမှာတတိထားမှာတစ်ခုတော့ရှိပါတယ်ကိုကနံပါတ်ပြောင်းတော့မှဆိုရင်တော့မိုဘိုင်းလေးဂျန်မှာအရင်ကတခါမှမပြောင်းခဲ့ဘူးတဲ့သူအတွက်ပဲနာမည်ကိုပထမဆုံးတစ်ချိန်ဖြစ်အမည်ပြောင်းခဲ့တဲ့ဖြစ်တဲ့တကယ်လို့မိုဘိုင်းလေးဂျန်ဖွင့်ပြီးတော့နာမည်ပြောင်းခဲ့ဘူးတဲ့ဆိုရင်တော့ကိုကနာမည်ပြောင်းချင်တယ်ဆိုရင်တော့မရပါဘူးဘယ်လိုမျိုးလုပ်ရမလဲဆိုရင်တော့ကျွန်တော်တို့ကအပြင်တစ်ချက်ပြန်ထွက်ပြန်နဲ့ဈေးဆိုင်ကိုတစ်ချက်နှိပ်ဈေးဆိုင်ကိုတစ်ချက်နှိပ်ပြီးတော့ပြင်ဆင်ခြင်းကိုတစ်ချက်ပြီးတော့နှိပ်ပေးမယ်ပြင်ဆင်ခြင်းနှိပ်ပြီးရတယ်ဒီဘက်မှာရှိတဲ့အထုကိုနှိပ်အထုကိုနှိပ်ပြီးရတယ်ကျွန်တော်ဆွဲတင်လိုက်မှဆိုရင်ဒီအောင်ဆုံးမှာရှိတဲ့အမီပြောင်းကက်ဆိုတာရှိရဲ့အဲ့ဒီအမီပြောင်းကက်ကိုကျွန်တော်တို့ကစိန်နဲ့ဝယ်ယူရမယ်ပထမဆုံးဝယ်ယူတဲ့လူဆိုရင်တော့69ရာခိုင်နှုန်းချော့ပေးမှဖြစ်တယ်ပေါ့နော်နာမည်တကယ်လို့ပြောင်းချင်တယ်ဆိုရင်တော့စိန်နဲ့ဝယ်ယူပေးရမှဖြစ်တယ်ပထမဆုံးဝယ်ယူတဲ့အတွဲစိန်က69လုံးပဲကြားတင်မယ်ပေါ့နော်တကယ်လို့ဒုတိယချိန်ထပ်ပြီးရောဝယ်ယူမှဆိုရင်တော့299တိုင်ပေးရမယ်ပေါ့နော်တကယ်လို့ကိုက299လုံးနဲ့မပေးချင်ဘူး69လုံးနဲ့မပေးချင်ဘူးဆိုရင်တော့နောက်ထပ်နည်းလမ်းတစ်ခုရှိရပေါ့နော်ဒါကဘယ်လိုလဲဆိုတော့စိန်နေဝယ်ယူလို့ရတဲ့ကော်တချော website ကိုတွားပြီးရတယ်ကျွန်တော်တို့ကဒီစိန်ဝယ်တာကို3ရက်ဆက်တိုင်ဝယ်ပေးရမယ်တကယ်လို့3ရက်ဆက်တိုင်ပြည့်ပြီးဝယ်ပြီးတွားပြီဆိုရင်တော့ကျွန်တော်တို့က name change ကတ်ကိုကျွန်တော်တို့ကဒီဘလောက်ပဲဖြစ်ဖြစ်နေစိန်50နဲ့ name change ကတ်တကတ်ကိုဝယ်လို့ရတယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့က name change ကတ်ကဘလောက်ပဲ299ပဲဖြစ်ဖြစ်69လုံးပဲဖြစ်ဖြစ်စိန်50ပဲပေးပြီးတော့ nation ကတ်ကိုအလွယ်တကူပဲဝယ်လို့ရတယ်ပေါ့နော်။ Okay နောက်တဲ့ video မှာတော့ဘယ်လိုမျိုးစိန်ဝယ်ရမလဲဆိုတော့ပြောပြပေးပါမယ်။ Okay ဒါဆိုရင်တော့ name ကိုဘယ်လိုမျိုးချင်ရမလဲဆိုတော့ဒီတော့လောက်ပြီလို့ထင်ပါတယ်။